မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ November 22ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမရီယာမြို့နယ်အကြမ်းဖက်စစ်တပ်ရဲ့ခမရ901တပ်ရင်းကဗုံးမူးကျော်စီရဦးဆောင်တဲ့စစ်ကြောင်းကိုကြားဖြတ်တိုက်ခတ်ရာစစ်ကောင်စီဘက်ကဆန္ဒဦးတေဆုံးပြီးလက်နက်6လက်ကိုတင်းစီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် November 18ရက်နေ့မနက်ပိုင်းမှာအမတ် 910 စစ်အင်ဂျင်နီယာတပ်ရင်းကနေထွက်လာတဲ့ခမရ901ကတပ်ရင်းကဗုံးမူးကျော်စီရဦးစီးတဲ့အင်အား80ကျော်ပါတဲ့စစ်ကြောင်းကိုစောက်ချုံပေါက်ရွာအရောက်မှာတော်လိုင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားဆန္ဒဦးတေဆုံးသွားတယ်လို့သိရပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ထံကနေပြီးတော့ MA50 ငကြင်းမီ MA10 RPG အပါအဝင်လက်နက်6လက် RPG ဒုံးသီး7လုံး60မမဘုံသီး5လုံးအင်နာကဘုံသီး5လုံး 5.56G 350တောင်း G3G 248တောင်း MA ဂျီပေါက်9ခု G ပေါက်အဝိုင်းတစ်ခု MA50 G ကဘတ်တစ်ခု Equipment တစ်ခုuniform နှစ်စုံတို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်တပ်စစ်ကြောင်းဟာအောင်မြေသာဆန်မြို့နယ်မှာရှိတယ်။အမှတ် 910 စစ်မြေပြင်အင်ဂျင်နီယာတပ်ရင်းမှာအင်အားစုဖွဲ့ပြီးတော့မရီယာမြို့နယ်တဖမ်းတောင်ရွာကနေတဆင့်ဝင်ရောက်လာခြင်းဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်အကြမ်းဖက်စစ်တပ်က Jet Fighter 4ရင်နဲ့ MI-35 တို့ကိုတုံးပြီးတော့ဗုံးကျက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုပြင်းလွင်ခရိုင်ကိုကဲရဲမှုရဲ့ကိုကဲမှုနဲ့အမှတ် 910 တပ်ရင်းမန္တလေးခရိုင်ပကဖမဟာအောင်မြင်မြို့နယ်ချမ်းမြသာစီမြို့နယ်မရီယာမြို့နယ်ပကဖတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းမော်ဘီမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဝါဒဖြန့်မြောက်ရီရုံမြင့်တန်းကြားအတန်လွင့်ဌာနအဆောက်အအုံကိုဘုံနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ22ရက်နေ့ညနေ 9:30 မိနစ်အချိန်မှာရန်ကုန်အာမီ 1A ရဲ့တနစ်ပြည့်အထိမ်းအမှတ်ဖြစ်နေရန်ကုန်တိုင်းမော်ဘီမြို့နယ်မှာရှိတဲ့အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်လက်အောက်ခံမြောက်ရီအတန်လွင့်ဌာနကိုရန်ကုန်အာမီ1A ကဘုံပြစ်လောင်ချာ M79 လက်နက်ကြီးနဲ့40မမဘုံဒီ3လုံးကိုထိထိရောက်ရောက်ပြစ်ခတ်နိုင်ခဲ့တယ်လို့သိရပါတယ်။မော်ဘီမှာနိုဝင်ဘာလ22ရက်နေ့ညနေ 9:00 ဝန်းကျင်ကပောက်ကွဲတံ3ချက်ကြားရပါတယ်။ဘယ်နာပေါက်မှန်းတော့မသိပါဘူးလို့မော်ဘီမြို့နယ်မှာနေထိုင်တဲ့ပြည်သူတို့ကပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းအတိအပြုပြောဆိုထားပါတယ်။ရန်ကုန်အာမေအနေနဲ့နောက်ထပ်ပြစ်မှတ်ကြီးများကိုလည်းအကြမ်းဖက်စစ်အာဏာရှင်မပြုတ်မချင်းဆက်လက်ပြီးတော့တိုက်ခိုက်ချေမှုန်းသွားမှာဖြစ်ကြောင်းပြည်သူများအနေနဲ့စစ်တပ်နဲ့ဝေးရာကိုရှောင်ရှားနေထိုင်ကြရန်သတိပေးပြောဆိုထားကြောင်းသိရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့ချင်းပြည်နယ်ဖလန်းမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုချင်းညင်အောင်နဲ့မဟာမိတ်တပ်ဖွဲ့များကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာနိုဗ ెంబ ာလ22ရက်နေ့မှာတိုက်ပွဲတွေပြင်းထန်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဖလန်းနဲ့မင်းတပ်မြို့သိမ်းတိုက်ပွဲကိုနိုဗ ెంబ ာလ9ရက်နေ့ကစတင်ပြီးတော့ချင်းညင်အောင်နဲ့မဟာမိတ်တပ်များကစင်နွဲနေခြင်းဖြစ်တယ်လို့သိရပါတယ်နိုဗ ెంబ ာလ22ရက်နေ့ကတော့ဖလန်းမြို့နယ်မှာတိုက်ပွဲတွေအပြင်းထန်ဖြစ်နေပါတယ်စစ်ကောင်စီကလေယာဉ်တွေကိုတုံးပြီးတော့ဘုံအလုံးကြီး50ကျော်လောက်ကိုဘုံကျဲတိုက်ခိုက်နေတယ်အဲ့ဒီမှာချင်းညင်အောင်မဟာမိတ်တွေကနေပြီးတော့အခုဖလန်းစစ်ကောင်စီရဲ့တပ်ကုန်းကိုတိုက်ခိုက်ပြီးတော့မှကာကင်းအထိကိုသိမ်းပိုက်နိုင်ခဲ့တယ်တက်ကုန်းတဲ့အထိကိုတော့အခုတိုက်ခိုက်နေစေဖြစ်ပါတယ်အဲ့ဒါကြောင့်စစ်ကောင်စီတွေကလေရင်နေနဲ့ဝိုင်ထွဲတွေနဲ့လည်းပြစ်ခတ်တိုက်ခိုက်နေပါတယ်လို့ချင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်ချင်းညီနောင်အနေနဲ့ဖလန်းနဲ့မင်းတပ်မျိုးအခြေပြုစစ်ကောင်စီရဲ့တပ်စခန်းများကိုတပြိုင်တည်းထဲထိုးစစ်ဆင်တိုက်ခိုက်နေကြောင်းသာအသိပေးထားပြီးတော့တိုက်ပွဲသတင်းများကိုတော့ထပ်မံထုတ်ပြန်အသိပေးခြင်းမရှိသေးဘူးလို့ပြောပါတယ်ဖလန်းမျိုးတွေမှာပဲအတိအကျရက်ကွက်တော့မသိနိုင်ဘူးအဝေးကနေကြည့်မယ်ဆိုရင်နှစ်နေရာလောက်တော့မီးလောင်နေပါတယ်လို့ချင်းသတင်းရင်းမြစ်ကဖလန်းမျိုးတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ပြောကြားထားပါတယ်ဒါအပြင်ချင်းပြည်နယ်မင်းတပ်မျိုးသိမ်းတိုက်ပွဲဟာလေတိုက်ပွဲစတင်ချိန်ကနေပြီးခဲ့တဲ့ရက်ပိုင်းအထိကိုတိုက်ပွဲတွေပြင်းထန်နေကစစ်ကောင်စီကလေကြောင်းကနေအပြင်းထန်ခုခံတိုက်ခိုက်လျက်ရှိတယ်လို့သိရပါတယ်မင်းတပ်ချင်းဒေသကာကွယ်တပ် CDF ရဲ့ပြောရေးဆိုခွင့်ရှိသူ Slime Ha On ကမျိုးပေါ်တိုက်ပွဲဆက်လက်ပြီးတော့ဖြစ်ပွားနေကြောင်းကိုပြီးခဲ့တဲ့ရက်အနည်းငယ်ကအတည်ပြုထားတော့လေစစ်ရေးအခြေအနေများကိုတော့လိုအပ်မှသာထုတ်ပြန်အသိပေးမယ်လို့ပြောထားပါတယ်မင်းတပ်ဒေသခံများကလည်းနိုဗ ెంబ ာလ20ရက်နေ့မှာမြို့ပေါ်အခြေအနေကိုလူမှုကွန်ရက်မှာရေးသားဖော်ပြခဲ့ရမှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုများဇက်တိုက်လှုပ်ဆောင်နေတယ်လို့ပြည်သူလူထုရဲ့နေအိမ်များကိုမိရှုပ်ဖျက်ဆီးမှုများလည်းလှုပ်ဆောင်နေတယ်လို့ပြောဆိုထားပါတယ်ချင်းဒေသကာကွယ်တပ်ဖွဲ့ CDF များနဲ့စုဖွဲ့ထားတဲ့ချင်းညီနောင်ဟာမဟာမိတ်အရခတ်တပ်တော် AA နဲ့ပူးပေါင်းပြီးတော့မတူပီမြို့သိမ်းတိုက်ပွဲကံပက်လက်မြို့နယ်ကျင်တွင်းမြို့သိမ်းတိုက်ပွဲများကိုလည်းအောင်မြင်မှုတွေရရှိထားတယ်လို့သိရပါတယ်အခုမင်းတပ်နဲ့ဖလန်းမျိုးဆစ်စင်ရေးမှာအေးအေးပါဝင်ခြင်းရှိမရှိတရားဝင်ထုတ်ပြန်တာချင်းမရှိသေးဘူးလို့ပြောပါတယ်ဒါပေမဲ့ချင်းညီနောင်ရဲ့အကူအညီတောင်းခံမှုကြောင့်မဟာမိတ်အဖွဲ့အစည်းတချို့ဟာမိဖက်အဖွဲ့အစည်းအိမ်နီးချင်းကောင်ပီတာစွာနဲ့ဆစ်စင်ရေးမှာပူးပေါင်းပါဝင်လျက်ရှိတယ်လို့အသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမြင်းကြံမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့ထွေအုပ်ရုံးနဲ့မြင်းကြံဟိုတယ်တို့ကိုဘုံးခွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ20ရက်နေ့ည9နာရီခန့်မှာမြင်းကြံမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများတပ်ဆွဲထားတဲ့မြို့နယ်ထွေအုပ်ရုံးနဲ့
စစ်ကောင်စီတပ်သားတွေနာနေရာမြင်းကြံဟိုတယ်တို့ကိုမြင်းကြံ Black Tiger MBD တပ်ဖွဲ့ကအနီးကမိုင်းထောင်ပြီးတော့ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အခုလိုမျိုးတိုက်ခိုက်ရခြင်းဟာမြင်းကြံမြို့နယ်မှာရှိတဲ့ပြည်သူများရဲ့အိုးအိမ်များနဲ့ပစ္စည်းများကိုအကြမ်းဖက်စစ်ကောင်စီတပ်သားများကခိုးယူဖျက်ဆီးနေခြင်းကြောင့်လက်တုံပြန်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်မှုအသေးစိတ်ကိုတော့အတိပြုနိုင်ခြင်းမရှိသေးပဲမြင်းကြံ Black Tiger MBD တပ်ဖွဲ့ကတော်လိုင်းရဲဘော်များကတော့အထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းပွင့်ဖြူမြို့နယ်စင်လူးရွာကျေးရွာမှာရှိတဲ့အကြမ်းဖက်စစ်တပ်ဂိတ်နဲ့အထိုင်စခန်းကိုဝင်ရောက်တိုက်ခတ်ရာစစ်ကောင်စီတပ်သား2ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ18ရက်နေ့ညနေ4နာရီခန့်မှာပွင့်ဖြူမြို့နယ်စင်လူးရွာကျေးရွာမှာရှိတဲ့အကြမ်းဖက်စစ်တပ်ဂိတ်နဲ့အထိုင်စခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခတ်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခတ်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား2ဦးနဲ့ပြူစော်တီ2ဦးသေဆုံးပြီးစစ်ကောင်စီတပ်သားအများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တော်လိုင်းရဲဘော်များအထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့အနေနဲ့ကတော့ပြည်သူ့စစ်အဖွဲ့ဝင်ထားတဲ့ရွာဒေသကပြည်သူများအမြန်ဆုံးလာရောက်ပူးပေါင်းပါဝင်နိုင်ကြောင်းနဲ့အကြမ်းဖက်စစ်ကောင်စီရဲ့ထောက်တိုင်များနဲ့ဆက်လက်ပူးပေါင်းဆောင်ရွက်မှုတွေမပြုတ်လုဖို့အတွက်ပဲပြောချင်ပါတယ်လို့မင်းမှုခရအမတ်လေးတက်ရင်ပွင့်ဖြူမျိုးနယ်ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အဲ့ဒီတိုက်ခတ်မှုကိုမင်းမှုခရအမတ်လေးတက်ရင်နဲ့မကွေးတိုင်းပြည်သူ့ကာကွယ်အဖွဲ့ဒရုန်းလက်ရုံတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ဂိတ်စခန်းများအကြမ်းဖက်စစ်ကောင်စီထောက်တိုင်များနဲ့ဝေးဝေးနေထိုင်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များနဲ့လာရောက်ပူးပေါင်းပါဝင်နိုင်ကြောင်းမင်းမှုခရအမတ်လေးတက်ရင်ပွင့်ဖြူမျိုးနယ်ကတာဝန်ရှိသူကဆက်လက်ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းညောင်ချစ်ပင်ရွာမှာရှိတဲ့အကြမ်းဖက်စစ်တပ်အထိုင်းစခန်းကိုလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ20ရက်နေ့မှာပခုတ်ကူမြို့နယ်ပခုတ်ကူကမ်းမလမ်းမိုင်းမှာရှိတဲ့ညောင်ချစ်ပင်ပြူစော်တိရွာညောင်ချစ်ပင်ရွာမှာရှိတဲ့အကြမ်းဖက်စစ်တပ်အထိုင်းစခန်းကိုတော်လိုင်းတပ်ဖွဲ့များကလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာပြူစော်တိရွာအတွင်းကိုရော့ကတ်များကြားရောက်ပတ်ကွဲခဲ့ပြီးတော့စစ်သားများနဲ့ပြူစော်တိများထိခိုက်ဒေဆုံးမှုရှိတော့လဲအရေးအတွက်ကိုတော့အတိမပြုနိုင်သေးဘူးလို့ပြောပါတယ်။စစ်ခွေးတွေရှိတဲ့အနီးအနားကိုရော့ကတ်တွေကြားရောက်ပတ်ကွဲခဲ့ပေမဲ့စစ်ခွေးတွေထိခိုက်ဒေဆုံးမှုကတော့အတိမပြုနိုင်သေးဘူးလို့အညာမြေတပ်ပေါင်းစုတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။၎င်းတိုက်ခိုက်မှုကိုအညာမြေတပ်ပေါင်းစုနဲ့ပူးပေါင်းအဖွဲ့များကပူးပေါင်းလှုပ်ဆောင်ခဲ့ကြခြင်းဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်မကွေးတိုင်းထီးလင်းမြို့ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိခဲ့ကြောင်းRaw Revolution Army ထီးလင်းတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်။နိုဗ ెంబ ာလ20ရက်နေ့မှာအင်အား60ခန်းနဲ့ထီးလင်းမြို့ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားခဲကြေးရွာအနီးမှာတော်လိုင်းတပ်ဖွဲ့များကဒရုန်းနဲ့ပုံသီးအလုံးရေ40ခန်းကျဲချခဲ့ပြီးတော့မြေပြင်ကနေလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အခုလိုမျိုးထိတွေ့တိုက်ပွဲဟာနိုဗ ెంబ ာလ21ရက်နေ့မနက်ပိုင်းအထိဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုရှိတော့လဲအရေးအတွက်ကိုတော့အတိပြုနိုင်မှုအတွက်စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။တိုက်ပွဲကနာနာပြီးတော့ဖြစ်ကြတာမနက်အထိပဲစစ်ခွေးစစ်ကြောင်းပြန်ဆုတ်သွားမှရက်သွားတာထိခိုက်ဒေဆုံးမှုကတော့ရှိပါတယ်။အတိပြုလို့မရသေးတာပါ။အထက်အမိန့်တစ်ခုခုကြောင့်ထွက်မလာသေးတာလို့ယူဆရပါတယ်။ရိတ်ခါရှာထွက်တာမျိုးတော့မဟုတ်ဘူး။မနေ့ကလေကြောင်းပြေကူပါရောက်လာတယ်လို့Your Revolution Army ထီးလင်းတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာ MI-35 ရဟတ်ယာဉ်နဲ့အကြမ်းဖက်စစ်တပ်ကမိနစ်30ခန့်ပြစ်ကူပေးပြီးတော့တိုက်ခိုက်ခဲ့တော့လဲတော်လိုင်းတပ်ဖွဲ့ဝင်များအထိခိုက်မရှိခဲ့ဘူးလို့ပြောပါတယ်။အကြမ်းဖက်စစ်တပ်စစ်ကြောင်းက November 22ရက်နေ့မွန်းလွဲတနအိကတ်မှာထီးလင်းမြို့တွင်းကိုပြန်လည်ဆုတ်ခွာသွားကြောင်းသိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုဂံကောခရိုင်တပ်ရင်း16တပ်ရင်း19 YRA ထီးလင်းရဲဘော်များ Face Wing Drone များနဲ့၎င်းရောတက်တော် YA မြေပြင်စစ်ကြောင်းနဲ့ YRA အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့တနင်္သာရီတိုင်းလောင်းလုံးမြို့နယ်ကြောင်နီမော်ရွာစခန်းကုန်းကစစ်သားတအူးဟာတနက်နှစ်လက်ယူဆောင်လာပြီးတော့အလင်းဝင်လာတဲ့အတွက်ကြောင့်ငွေကျပ်380ချင်းမြင့်ပေးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဗ ెంబ ာလ2ရက်နေ့မှာလောင်းလုံးမြို့နယ်ကြောင်နီမော်ချင်းရွာစခန်းကုန်းမှာတာဝန်ထမ်းဆောင်နေတဲ့ခလာရ26ခေါ်တက်ရင်ကတပ်သား6ကျော်တပ်ဦးဟာຫນွေဦးပြောက်ကြားတပ်ဖွဲ့ຫນွေဦး Gorilla Force Tango အလင်းဝင်ရောက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အလင်းဝင်လာတဲ့တပ်သား6ကျော်တပ်ဦးဟာ MA1 တနက်နှစ်လက်ကြီပေါင်း5ခုနဲ့ကြီ246တောင်းတို့ကိုယူဆောင်လာပြီးတော့လက်နက်နဲ့တကွာပြည်သူရင်းဝင်ကိုခိုးလုံလာတဲ့အတွက်ကြောင့်ຫນွေဦးပြောက်ကြားတပ်ဖွဲ့ NOGF ကဂုံပြုစုငွေငွေကျပ်380ချိမြင့်ပေးခဲ့တယ်လို့သိရပါတယ်။ဖက်စစ်စစ်တပ်ကနေအ мян ဆုံးရုံထွက်ပြီးတော့ပြည်သူရင်းဝင်ကိုခိုးလုံကြပါလို့တိုက်တွန်းကြပါတယ်လို့ຫນွေဦးပြောက်ကြားတပ်ဖွဲ့ຫນွေဦး Gorilla Force ကတာဝန်ရှိသူကပြောဆိုထားပါတယ်။အခုလိုမျိုးအလင်းဝင်လာတဲ့ကိုကျော်တအူးကိုလက်ရှိအချိန်မှာဘေကင်းလုံခြုံရွာကိုပို့ဆောင်ရန်စီစဉ်ပေးထားပြီးတော့ဆက်လက်ပြီးတော့လဲပြည်သူနဲ့ပူးပေါင်းလို့တဲ့စစ်ကောင်စီတပ်သားများအနေနဲ့ຫນွေဦးပြောက်ကြားတပ်ဖွဲ့ NOGF ကຫນွေထွေးစွာကြိုဆိုလျက်ရှိပြီးတော့လက်နက်နဲ့အလင်းဝင်လာသူများကိုထိုက်တဲ့ဂုံပြုစုငွေများချိမြဲ့ပေးသွားမှာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့
အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။